တီရင်တုံးဆွဲမှုနဲ့ပြပဝယ်လို့အားရော့နေနေတာကြောင့်စက်သွန်တွေဈေးကျနေပြီးတော့ထပ်ပြီးလဲဈေးကျနိုင်သေးတယ်လို့ပခုတ်ခုမျိုးကစက်သွန်ဤကုံတွေဈေးကနေသိရပါဗျ။အရင်နှစ်ကစက်သွန်ဒီပိတ်တာကိုငွေကျက်2000ဝန်းကျင်အထီဈေးမြင့်တက်ခဲ့ပေမဲ့အခုနှစ်မှာတော့လက်တလောစက်သွန်ဒီပေါက်ဈေးကငွေကျက်600ဝန်းကျင်ပဲရှိပါတယ်။အခုနှစ်မှာကိုဗစ်ရောဂါကူးစက်ပြန့်ပွားနေတာကြောင့်အလူမင်လဘွဲတွေဖျားဘွဲတွေကျင်းပခွင့်ပိတ်ထားတာဖြစ်လို့ ကြည်ွန်းကျွတ်တုံဒီအသုံးပြုနှုံးကလည်းနဲပါနေတာလို့သိရပါဗါဒါအပြံပြည်ပနိုင်ငံတွေကိုလည်းတင်ပို့ရမှုနဲနေတာကြောင့်အရင်နှစ်ကထက်ဈေးကျဆင်းနေတာလို့ကျွတ်တုံဒီဂုံသေးရီစီကနေသိရပါဗါဒါလက်တလော့အချိန်မှာထိုင်းနိုင်ငံနဲ့တရုတ်နိုင်ငံကိုအနှဲငယ်တင်ပို့နေရပြီးထိုင်းနိုင်ငံကမဝယ်ယူတော့ရင်တော့ဈေးထကျနိုင်ခြေရှိသေးတယ်လို့သခုပ်ကူမျိုးကကျွတ်တုံဒီဂုံသေးဦးမိုးဦးကပြောပါဗါဒါဒီနှစ်မှာတော့ကျွတ်တုံဒီအထွက်ကောင်းနေတယ်လို့ရေစကြိုမျိုးနယ်ကကျွတ်တုံဒီ site တောင်သူတွေစီကနေသိရပါဗါဒါရှင်